بسم الله الرحمن الرحيم. ولا تأكلوا أموالكم بينكم بالباطل وتدلوا بها إلى الحكام لتأكلوا فريقا من أموال الناس بالإثم وأنتم تعلمون. السلام علیکم ورحمۃ اللہ وبرکاتہ. اعوذ باللہ من الشیطان الرجیم. بسم اللہ الرحمن الرحیم. الحمد للہ رب العالمین وصلی اللہ علی محمد وآلہ الطاہرین. اللہم صلی علی محمد وآل محمد وعجل فرجہم. چشوا پیری پریدہ اپاں کوئی چما چین سی چندہ چین پی بیزوں دو مجابہ جین. ပြီးခဲ့တဲ့အစည်းအဝေးမှာကျွန်တော်စာချင်းတောက်ချင်းနဲ့တက်ဆိုင်တဲ့ဥပဒေတရားနဲ့ပတ်သက်ပြီးသင်ပြခဲ့တယ်။ဒီစီဇန်မှာလည်းထပ်ပြီးတော့သင်ပြသွားမှာဖြစ်တယ်။ဒီစီဇန်မှာအထူးသဖြင့်ဘယ်လိုမျိုးတတဝါတွေကိုဘယ်လိုမျိုးတရေဆန်တွေကိုဘယ်လိုနည်းနဲ့ကျွန်တော်တို့ဇဘာလောက်ရလဲဘယ်လိုနည်းနဲ့လှိဖျားရတယ်လဲအဲ့ဒါတွေနဲ့ပတ်သက်ပြီးသင်ပြသွားမှာဖြစ်တယ်။အကယ်၍လူသားဟာဟလာလ်သားကောင်းတော်ကောင်းကိုသူဟာအစ္စလာမ်သာသနာရဲ့ရှရီအတ်မှာပြောထားတဲ့ဇဘာပြုလုပ်ရမယ့်နေ့တိုင်းဘယ်လိုဇဘာလုပ်ရမလဲကျွန်တော်သတ်ပြီးသင်ပြအဲ့လိုဇဘာလုပ်ရမယ့်နေ့လအတိုင်းသူဟာဇဘာပြုလုပ်ခဲ့မယ်ဆိုရင်အဲ့ဒီတတဝါဟာသူ့ရဲ့အတတ်ထွက်သွားပြီးအတတ်မရှိတော့ဘူးဆိုရင်ဇဘာလုပ်လို့သူ့ရဲ့အတတ်မရှိတော့ဘူးဆိုရင်အဲ့ဒီဟာသတ္တဝါဒီပါအဲ့ဒီတိုင်းဟလာလ်ဖြစ်လိမ့်မယ်သူရဲ့ခန္ဓာကိုယ်ထိနေဘာမှပြဿနာမရှိဘူးဒါပေမဲ့ဘာသတ္တဝါဖြစ်ရမလဲဟလာလ်သတ္တဝါအဲ့လိုမှမဟုတ်ဘူးလူတယောက်ကဟာရမ်တောင်းအောင်တောင်းကိုယူပြီးတော့အစ္စလာမ်သတ္တနာရဲ့ပြထားတဲ့ရှရီအတ်နည်းလမ်းရဲ့သူကဇဘာလုပ်တဲ့ဆိုရင်အဲ့ဒီတောင်းကောင်ဒီပါကလည်းမဖြစ်တော့ဘူးဟလာလ်လည်းမဖြစ်အောင်ဟာရမ်ဒီဟာရမ်လည်းဘာတောင်းကောင်ပြရမလဲဟလာလ်တောင်းကောင်ဖြစ်ရအောင်ကျွန်တော်တို့အနေနဲ့သားကောင်တွေကိုဘယ်လိုမျိုးဘယ်လိုနီးလန်းနေနဲ့ဇဘာပြုလုပ်ရမလဲသားကောင်တွေကိုဘယ်လိုနီးနဲ့ဇဘာပြုလုပ်ရမလဲဆိုရင်ကလောက်ဝလွယ်ပြီးတော့တခြားသားကောင်တွေကိုကျွန်တော်တို့အနေနဲ့ဇဘာပြုလုပ်တဲ့အချိန်အဲ့ဒီသားကောင်ရဲ့အဓိကအကျော်ကြီး၄ကျော်ပြတ်အောင်ဒီကျွန်တော်တို့လေးဖျားမှာဖြစ်တယ်ကျွန်တော်ကော်ဘာနီမှာပဲတခါတခြားကြက်လီတာပဲစိတ်လီတာပဲအဲ့လိုမျိုးကျွန်တော်ကလေပြုံးလေးပြတ်တော့မစေဒီနားမှာသူရဲ့အကျော်ကြီး၄ကျော်ရှိတယ်အဲ့ဒီအကျော်ကြီး၄ကျော်ပြတ်အောင်ဘာလို့မလဲလီဖျားမှာဖြစ်တယ်အဲ့လိုမှမဟုတ်ဘဲနဲ့တခြားအချွန်တကူမှခရင်စသဖြင့်ဒါရဲ့ထက်ရအချွန်နဲ့အဲ့လိုမျိုးထိုးပေါက်လိုက်မယ်ပြဲအောင်လှုပ်လိုက်မယ်အဲ့ဒီအကျော်၄ကျော်ကြီးပြဲအောင်လှုပ်လိုက်မယ်ဆိုရင်မလုံတော့ဘူးအဲ့ဒါကြီးဇဘာအထားမမြောက်အဲ့တော့ဇဘာအထားမမြောက်ဘာလို့မလဲအဲ့ဒီအကျော်ကြီး၄ကျော်ပြတ်အောင်လီဖျားမှတာလေစဘာအထားမြောက်မှာဖြစ်တယ်အဲ့လိုမျိုးစဘာပြုလုပ်တဲ့အချိန်မှာလိုက်နာမဲ့ပညာချက်တွေနဲ့ပတ်သက်ပြီးကျွန်တော်သင်ပြရမှာဆိုနံပါတ်၁ပညာချက်ကဘာလဲဆိုရင်စဘာပြုလုပ်မဲ့လူဟာမော်ဆလမန်ဖြစ်ရမှာစိတ်လီမဲ့ဆိုစိတ်လီမဲ့လူဟာဘာဖြစ်ရမှာမွတ်စလင်ဖြစ်ရမှာနွားလီမဲ့ဆိုနွားလီမဲ့လူဒီမွတ်စလင်ဖြစ်ရမှာနံပါတ်၂အဲ့ဒီတားကောင်ကိုအဲ့ဒီလူဟာဘာနဲ့လီးရမလဲဆိုရင်တန်နဲ့ပြုလုပ်ထားတဲ့ဓာတ်နဲ့သူဟာဘာလို့ရမလဲလီးဖျားရမှာဖြစ်တယ်။ဒါပေမဲ့အခက်ခဲကြုံရတဲ့အချိန်ယနေ့တန်ပစ္စည်းရှာဖို့မလွယ်တဲ့အချိန်မှာခရီးမှဖြစ်နေတဲ့ဓာတ်လည်းမပါလာဘူးတန်ပစ္စည်းလည်းမပါလာဘူးဆိုရင်အဲ့လိုအနေထားမှာတန်မဟုတ်ဘဲနဲ့တခြားထပ်တဲ့ပစ္စည်းတစ်ခုခုဥပမာမှန်တော့မဟုတ်ချွန်ထပ်နေတဲ့ဒီကြောက်ကြောက်ခဲအဲ့ဒါတွေနဲ့စဘာပြုလုပ်မယ်ဆိုရင်တော့ပြဿနာမရှိဘူးဒါပေမဲ့ပိုပြီးကောင်းတာဟာဘာနဲ့ဖြစ်ရမလဲတန်နဲ့ပြုလုပ်ထားတဲ့ပစ္စည်းဖြစ်ရမယ်နံပါတ်3အ
အဲ့လိုမျိုးကျွန်တော်တို့စဘာပြုလုပ်တဲ့အချိန်တားကောင်ရဲ့ခန္ဓာကိုယ်ရဲ့အရှိပိုင်းဒီကေဘလာဘတ်မှာရှိရမယ်ကေဘလာဘတ်ကိုဥတည်တာဥပမာဒါနွားတကောင်ရက်နေတယ်ဒါနွားတကောင်ရက်နေတယ်နွားရဲ့ခန္ဓာကိုယ်ရဲ့အရှိပိုင်းကဘယ်ရလဲဒီအောက်ကအရှိပိုင်းအနွားလဲတဲ့ချိန်ဘယ်လိုလဲရမလဲဒီလိုလဲရမှာကျွန်တော်တို့နွားလဲပြီးတော့ကေဘလာဘတ်ကဒီဘက်ဆိုရင်ဒီလိုမျိုးဖြစ်နေရမှာဟုတ်လားဒီလိုရက်နေဒီဟာနွားရဲ့အောက်ပိုင်းလဲလိုက်ပြီဆိုရင်ဒီလိုဖြစ်နေရမှာနွားရဲ့ဒီအရှိပိုင်းအားလုံးကေဘလာဘတ်ကိုဖြစ်နေရမှာအဲ့လိုကေဘလာဘတ်ကိုလဲပြီးတော့မှတားကောင်ကိုလီးရမှဖြစ်တယ်ဒီပြင်းချက်တွေမလွဲမသွေးလိုင်းနာအားမှဖြစ်တယ်သုံးချက်ရှိပြီကျွန်တော်ပြောသွားတယ်နံပါတ်၁လှီးဖြတ်တဲ့လူကမွတ်စလင်ဖြစ်ရမယ်နံပါတ်၂ကတန်နဲ့ပြုလုပ်ထားတဲ့ဒါအားတွေနဲ့လှီးဖြတ်ရမှဖြစ်တယ်နံပါတ်၃ဘာဖြစ်လဲအဲ့လိုဇဘာပြုလုပ်ခြင်းတတဝါဟာကေဘလာဘတ်ကိုလဲထားရမယ်တတဝါကိုနံပါတ်၄ကဘာလဲဆိုရင်အဲ့လိုမျိုးအဘပြုလို့ရှိရင်လှီးဖြတ်နေတဲ့အချိန်အလ္လာဟ်ဟူအရှင်မြတ်ရဲ့အမိကိုရွတ်ဆိုရမယ်။ဥပမာဘစ်စမီလာဆိုပြီးတော့ဘစ်စမီလာရာမန်ရာမ်အပြေဝါဆိုဘူးလို့မလို့ဘစ်စမီလာဆိုပြီးတော့ဆိုယုံနဲ့ဖတ်ယုံနဲ့တင်လုံလောက်တင်နံပါတ်၅ဒီလှီးဖြတ်ခြင်းခံလိုက်ရတဲ့ဒီတားကောင်ဟာအဲ့လိုလှီးဖြတ်ခြင်းခံလိုက်ရလို့ပြီးတာနဲ့သူကဘာလို့မှလှုပ်ပြီးတော့လှုပ်နေရမှာသူကကျွန်တော်ကြက်ပဲလေးလေးနွားပဲလေးလေးစိတ်ပဲလေးလေးသူ့လှီးပြီးတိုင်းလှုပ်ပေးလိုက်ပါလို့ခုံတယ်ခြေတော်တွေလှုပ်ပြီးတော့ခါအဲ့လိုမျိုးခါရမယ်။ဘာကြောင့်လဲဒါဘာကိုသိစေချင်လို့ဆိုဒီဟာဒီတရားကမလီးခင်အရင်ကတည်းကတည်နေတဲ့တရားလားမို့လှီးပြီးမှတည်သွားတဲ့တရားဆိုကောင်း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 မမတည်လို့တည်ပွရတော့အကယ်၍ဒီတရားဟာသူ့လည်းပဲလှီးပြီးတော့မှလှုပ်လိုက်ရင်လေလှုပ်ပေးလိုက်ရင်ဘာမှမလှုပ်ဘူးဆိုတာပါလေအရင်ကတည်းကမလီးခင်ကတည်းကတည်နေတဲ့တရားတဲ့နဲ့တတော်ပါတားကောင်လာပြီသူကပြန်ပြစ်စားပါလို့အဲ့ဒါဒီမှာပိုင်အသေးကောင်ဖြစ်ပြီလားအဲ့ဒါတခြားဖြစ်တယ်ဒီမှာမစအလာတခုရှိတယ်အဲ့ဒါကိုအဲ့ဒါနဲ့ပတ်သက်ပြီးသင်ပြရမယ်ဆိုရင်အကယ်လူသူတယောက်ကတားကောင်ကိုဒီတန်ပစ္စည်းမဟုတ်တဲ့တန်နဲ့ပြီးလောက်တာပစ္စည်းမဟုတ်တဲ့အရာတခုခုနဲ့လီးခဲ့မယ်ဆိုရင်ဒါမှမဟုတ်ဒီဟာဝန်ဒီတားကောင်ကိုလီးတဲ့ပစ္စည်းကတန်နဲ့ပြီးလောက်တဲ့ပစ္စည်းလက်တန်နဲ့မပြီးလောက်တဲ့ပစ္စည်းလားဆိုပြသူကတန်တရားဖြစ်နေမယ်ဆိုရင်အဲ့ဒီဇစ်ဒီမမှန်ကန်ဘူးအဲ့တော့ဒီတားကောင်လီးတဲ့ချင်းဘာပစ္စည်းဖြစ်ရမလဲဘာနဲ့ပြီးလောက်တဲ့ဒါဖြစ်ရမလဲဆိုရင်တန်နဲ့ပြီးလောက်တဲ့ဒါဖြစ်ရမှာဖြစ်တယ်ကောင်းပြီဒါဟာဘာလဲဒတဝါတွေဥမာနွားချက်ခြေလေးကြောင့်ဒတဝါဆက်ပြီးအဲ့ဒီဒတဝါတွေကိုဇဘာလောက်တဲ့နေဒါပေမဲ့ကလအုပ်ကြတော့ဇဘာလောက်လို့မရကလောအခုနကျွန်တော်ပြတဲ့အတိုင်းဒီနာကနေသွေးကြောလေးကြောပြတ်တဲ့အထိလှီးပြီးတော့လုံးမလို့အဲ့ကလောဒီစားပါမှာဖြစ်ဘူးနာဂျစ်ဟာရမ်တာကောင်ပြောစားလို့မရဘာကြောင့်လဲကလောအုပ်ကိုစပါလို့တဲ့နေရနောက်တနည်းနဲ့စပါလို့ပါအကလောဘလို့စပါလို့ကလောနာဟလို့တဲ့ဆိုပြီးခေါ်စပါလို့တဲ့ဆိုပြီးတော့မခေါ်အကလောကိုဘလို့လုံးနာဟလို့ရလဲဆိုရင်အခုနဒီမှာပြောရတဲ့တာကောင်တကောင်ကိုစဘာပြုလုပ်တဲ့အချိန်လိုက်နာရမယ်ပြင်းထန်ချက်တွေပါလေနံပါတ်၁မွတ်စလင်ဖြစ်ရမယ်လှီးတဲ့လူကအဲ့ဒီတိုင်းနံပါတ်၂တန်ပစ္စည်းနဲ့ပြုလုပ်တဲ့အသုံးဆောင်ဒီဒါအရိယာနဲ့ဖြစ်ရမယ်နံပါတ်၃အကလအုပ်မှဆိုရင်ဘာဖြစ်မလဲတန်နဲ့ပြုလုပ်တဲ့အချုံနဲ့ဖြစ်ရမယ်နံပါတ်၃အဲ့လိုမျိုးလှီးတော့မဲ့အချိန်စဘာလုပ်တော့မဲ့အချိန်ဘာလို့မလဲကေဘလာဘက်ရှိရမယ်ပြောတဲ့ဒါကောင်အဲ့ဒီတိုင်းကလအုပ်ကေဘလာဘက်လဲရမယ်နံပါတ်၄အလောရှိမယ်နာမည်ကိုဖတ်ယူရမယ်နံပါတ်5ဘာလို့ရမလဲဒီတားကောင်ကလှီးပြီးတဲ့ချိန်စဘာပြီးလို့ချိန်ဟာရကတ်ရှိရမယ်သူဒီမှာလှုပ်ရှားမှုရှိရမယ်အဲ့ဒီအချက်5ချက်အပြင်ကလောက်ကစဘာလှုပ်တဲ့ချိန်အဲ့ဒီအချက်5ချက်လည်းရှိရမယ်အဲ့ဒီအပြင်ဘလို့စဘာလှုပ်ရလဲဆိုရင်ခုနကကျွန်တော်ပြောရဲလှီးရတာမဟုတ်သူ့သူ့တန်ကြုံတစ်ခုကျွန်တော်တို့ဒီလှမ်းပုံစံတန်ကြုံတစ်ခုအဲ့ဒီတန်ကြုံနဲ့ဘယ်နောက်ထိုးမလဲဆိုရင်ဘယ်နောက်ထိုးမလဲဆိုရင်လေချောင်းအောက်အဆုံးနဲ့ရင်ဘရဲ့အစဒီနားမှာကျွင်းအင်းလေးရှိတယ်အသွင်းလေးရှိတယ်ဂျိုက်လေးရှိတယ်အဲ့ဒီတဲကိုအချွန်နဲ့အဲ့ဒီခုနပြောတဲ့ဒီတန်ညွန်နဲ့ထိုးထည့်ရမယ်ကလောအဲ့လိုထိုးထည့်လိုက်ရင်ပြီးဒီတန်ကိုထောက်လိုက်နဲ့သွေးတွေပန်းပြီးတော့ထားမယ်ကလောကပြီးရင်ကလောကတဖြည်းဖြည်းပါလုံးကမူပြီးတော့ပြုတ်ကျသွားမယ်တဖြည်းဖြည်းနဲ့ပါလို့အတက်ထောက်သွားမယ်လှုပ်ပြီးတော့အတက်ထောက်အဲ့ဒါဒီကလောကိုနာဟာလောက်တာကလောကိုစပါလောက်တာကလောကိုတတ်တာဖြစ်တယ်အဲ့ဒီနည်းနဲ့အလုံးမမလူတယောက်ကကလောက်ကိုနွားတတ်တယ်လို့မျိုးပဲကျွန်တော်ခြေတော်ကိုချီလှဲပြီးတော့မှ
တရှိရင်းနဲ့လေပြုံးလှိပြမယ်ဆိုအဲ့ဒါဒီစပါမဟုတ်ဘူးအဲ့ဒါဒီကလောစပါလို့လဲတာမဟုတ်ကလောအစ္စလာမ်တိုင်းနာတပ်မှတ်ထားတဲ့နီလန်အရာသူဒီလေလီးလိုက်တာမဟုတ်ဘူးတပ်ဖြတ်လိုက်တာမဟုတ်ဘူးအဲ့ဒါဒီကလောရဲ့ခန္ဓာကိုယ်သတိမဆိုနဂျက်ဒီကလောရဲ့အသားဒီလေအာရမ်စားလို့မရဘူးအသေးကောင်နဲ့ဘာမှမကွာဘူးအလ္လာဟူမာအင်းနီအစ်အလူကာမင်ရှရာဖီကာဘီအရှရာဖီوكل شرفك جميل اللهم اني اسالك بشرفك كله نوتو كو ا امي لاي لنن دي نه پتت دے اچاؤ یا امي لاي لنن اکے لو تو تیاو گا حالا تا گاؤں حالا تا گاؤں وین مو دے تا گاؤں مے پے دمو تو یائیں تا گاؤں مے پے اے دی تا گاؤں کو دی امي لاي لنن نے تو ا پیت دو مے سو اے دی امي لاي လန္နာမအခုပြောမဲ့ပြင်းထန်ချက်၅ချက်နဲ့ကိုင်းနေတယ်ဆိုရင်အဲ့ဒီသားကောင်ဒီဟာလာဖြစ်ပြီးတော့သူရဲ့ဒီခန္ဓာကိုယ်တွေလည်းပါဖြစ်လိမ့်မယ်ဒီသားကောင်ရဲ့ခန္ဓာကိုယ်တွေအဲ့ဒီပြင်းထန်ချက်၅ခုကပါဆိုနံပါတ်၁ဒီလန္နာကအမဲလိုက်တဲ့အချိန်၃နဲ့လန္နာတယ်ဖြစ်ရမယ်ဥပမာဗာလဲလှမ်းအဲ့တိုင်းများလေးအောင်မတနတ်စသဖြင့်အဲ့လိုဒီတတဝါရဲ့ခန္ဓာကိုယ်စုပ်ပြဲပြဲအောင်ပြဲဝအောင်စုပ်ပြဲအောင်ပြုလုပ်တဲ့အရာဖြစ်ရမယ်နံပါတ်၂အဲ့လိုမျိုးသူဟာဒီလက်နက်နဲ့လက်နက်ကိုအသုံးပြတဲ့အချိန်ဒီတားကောင်လဲတဲ့အချိန်သူဒီလက်နက်ကိုအသုံးပြရမယ်အဲ့လိုအသုံးမပြဘဲနဲ့သူဟာလက်နက်ကိုဒီတိုင်းတနေရာမှာထောင်ထားတယ်တားကောင်ကအနားလာပြီးတော့ပြီးပြီးတော့တွေ့သွားရဆိုရင်ဒါဒီတားကောင်ဒီစဘာဖြစ်သွားတာမဟုတ်ဘူးဒီတားကောင်ကဟာရာမင်ဖြစ်တယ်ပါမဥစားလို့လည်းမရဘူးဘာလို့မှဒီလက်နက်ကိုသူဟာအမဲလိုက်တဲ့နေရာနဲ့သူဟာအသုံးပြရမှာဖြစ်တယ်နံပါတ်3ပြည့်နေချက်နံပါတ်3ကဘာလဲဆိုရင်သူကအဲ့ဒီလန်နန်နဲ့ဒီလန်နန်ကိုပြည့်တဲ့အချိန်မှာသူကဘာလို့မလဲအလ္လာဟ်ကိုရှင်မြဲနာမည်ကိုဖတ်ရအောင်ဘစ္စမီလာဆိုရပြရမယ်နံပါတ်၄ပညာချာပါလဲဆိုရင်သူကအခုနသူဒီတားကောင်ကိုဒီလန်နန်နဲ့ပြစ်လိုက်ပြီအဲ့ဒီတားကောင်ကိုကြောက်ဝဲအနာသွားတဲ့အချိန်ဒီတားကောင်ကပေသွားမယ်ဒါမှမဟုတ်သူအနာသွားတဲ့အချိန်ဇဘာလုပ်ဖို့အချိန်တော့မရဘူးဒီတားကောင်ကပေသွားတယ်အဲ့လိုပြရမယ်အဲ့လိုမှမဟုတ်ဘဲသူအနာရောက်တဲ့အချိန်ဒီတားကောင်ရှင်နေသေးတယ်သူရှင်နေတဲ့ဆိုရင်သူကဘာလုပ်ရမလဲအဲ့ဒီတားကောင်ဇဘာလုပ်ရမလားဇဘာမလုပ်လို့မရဘူးဇဘာလုပ်ရမလားရှင်နေရတဲ့ဆိုအဲ့ဒါကိုသူကဇဘာမလုပ်ဘဲနဲ့ထားတယ်ထားတယ်ပြီးတော့မှဒီတားကောင်သူ့လိုတွေ့ပါဆိုရင်အဲ့ဒါဒီအသေးကောင်တာလင်းဖြစ်လိမ့်မယ်အဲ့ဒါဒီအသေးကောင်တာလင်းဖြစ်လိမ့်မယ်အဲ့တကြောင့်စားလို့မရအောင်ဟာရမ်တားကောင်ဖြစ်သွားမယ်နံပါတ်5ပြည့်ညချက်ကဘာလဲဆိုရင်အဲ့ဒီအမဲလိုက်တဲ့လူကမွတ်ဆလမန်ဖြစ်ရမယ်ဒါမှမဟုတ်ရင်သူဟာအကောင့်နဲ့အဆိုးကိုခွဲခြားတတ်တဲ့မွတ်စလင်ခလီတူဖြစ်ရမှာဖြစ်တယ်။အဲဒီနောက်တချို့ချိုးလူတွေကဒီအမဲလိုက်ခွေးကိုဒီတားကောင်စီကိုလွတ်ပြီးတော့အမဲလိုက်ခိုင်းတယ်။အဲ့ဒါနဲ့အဲဒီအမဲလိုက်ခွေးနဲ့ပတ်သက်တဲ့ဥပဒေတွေပေါ့။အကယ်၍လူတယောက်ကအမဲလိုက်ခွေးကိုဟာလာတားကောင်အနောက်တယောက်ကိုတခုခုကိုလိုက်ပြီးတော့အမဲလိုက်ခိုင်းတယ်ဆိုရင်အကဲဒီပညာချက်6ချက်နဲ့ကိုင်းညီမယ်ဆိုရင်အခုနဒီအမဲလိုက်ခွေလိုက်ပေးတယ်ဒီတားကောင်ဒီဘာသူ့ရဲ့အသားဒီလည်းဟလာဖြစ်လိမ့်မယ်အဲ့ဒီပညာချက်6ချက်ကပါဆိုနံပါတ်1အဲ့ဒီအမဲလိုက်ခွေကိုဒီအမဲလိုက်ခွေကသူကအမဲလိုက်ဝေးရတော့သူ့ကိုတင်ကြားထားပေးရမှာဖြစ်တယ်ဘယ်လောက်ထိလဲဆိုရင်ကိုကသွားအဲ့ဒီတားကောင်ကိုသွားပြီးတော့အမဲလိုက်လာဆိုအဲ့ဒီခွေကသွားအဲ့ဒီတော့သွားနေတဲ့ရက်ဆိုရင်ရက်ရမယ်ဒါပြီးအဲ့လိုမျိုးကောင်းကောင်းမွန်မွန်တင်ကြားထားပေးရမှာဖြစ်တယ်အလုံးတင် जा တာပြတဲ့ခွေးပြရမယ်။နံပါတ်2ကဘာလဲဆိုရင်ဒီပိုင်ရှင်ကဒီအမဲလိုက်ခွေးကိုတားကောင်ကိုဖမ်းဖို့ရန်အတွက်သူကလွတ်လိုက်ရမှာဖြစ်တယ်။အဲ့လိုမှမဟုတ်ဘဲနဲ့ခွေးကသူ့အတူသွားတယ်ပိုင်ရှင်ရဲ့အခွင့်မရှိဘဲနဲ့သူကခွေးကသူ့အတူသွားပြတားကောင်တော်ကောင်ကိုအမဲလိုက်ပြီးတော့လာတယ်ဆိုရင်အဲ့ဒီတားကောင်ကိုစားလို့မရအဲ့ဒီတားကောင်ဒီဟာရမ်ပင်ဖြစ်လိမ့်မယ်။နံပါတ်3ပြင်းချက်ကဘာလဲဆိုရင်အဲ့ဒီအမဲလိုက်ခွေးကိုတားကောင်တော်ကိုအမဲလိုက်ခိုင်းတဲ့လူဟာမွတ်စလင်ဖြစ်ရမယ်။နံပါတ်၄ပြည့်ညချက်ကဘာလဲဆိုရင်အဲ့လိုအမဲလိုက်ခွေးကိုပိုးတဲ့အချိန်ဒီလွတ်လိုက်တဲ့အချိန်သွားဒီသားကောင်တက်လိုက်လာဆိုပြောရချင်းဗဇာနဲ့ဘစ္စမီလာလဲပြောရမယ်။အလ္လာဟ်ရှင်ရဲ့နာမတော်ရွတ်ဖတ်။နံပါတ်5အဲ့ဒီသားကောင်ဟာဒီအမဲလိုက်ခွေးဟာဒီအမဲလိုက်ခွေးရဲ့ကြိုက်မှုကြောင့်သူဒီတေဝါတဲ့သားကောင်ဖြစ်ရမယ်။အဲ့ဒါကြောင့်ဒီအမဲလိုက်ခွေးကြိုက်လို့မဟုတ်ဘဲနဲ့ဒီအမဲလိုက်ခွေး
ရဲ့ဒီကြိုက်ကြောက်သူဟာမွန်းချက်ပြီးတော့မှမတည်ဝါဘူးပြေးနေတယ်ပြေးဝါတယ်ဒါမှမဟုတ်တခြားအကြောင်းအရာတစ်ခုကြောင့်ပြေးရင်ပြေးရင်တော့မှသူကတည်ဝါတယ်ဟိုတခြားအရာတစ်ခုနဲ့တိုက်မိပြီးထိမိပြီးတော့တည်ဝါတယ်ဆိုရင်အဲ့ဒါဒီအမဲလိုက်တယ်ဘာကောင်အသားမမြောက်ဘူးအဲ့ဒီအသားကိုစားလို့မရဘူးနံပါတ်6ကဘာလဲဆိုအမဲလိုက်ခွေးကိုသားကောင်အောင်လွတ်လိုက်ပြီးတော့ဒီခွေးကအမဲလိုက်လိုက်တဲ့ကြိုက်ဖက်လိုက်အနားအနားသွားတော့တားကောင်ကတေနေပြီတေနေပြီဆိုရင်ဇဘာလို့ဘုံမလို့ဘာမို့ကိုအနားရောက်တဲ့ချိန်ဇဘာလို့ဘုံအချိန်တော့မရဘူးဒီတားကောင်ကဇဘာလို့ဘုံပဲပြင်နေရသေးတယ်ချက်ချင်းဇဘာလို့ဘုံဆိုပြင်နေဓာတ်ထုတ်အောင်မရှိဒီတားကောင်တေသွားဆိုရင်ပြဿနာမရှိဘူးစားလို့ရအဲ့မှာမဟုတ်ဘူးဇဘာလို့ဘုံအချိန်ရှိတယ်အဲ့တော့ဇဘာမလို့သူထားလာလို့တေသွားတယ်ဆိုရင်အဲ့တားကောင်ကဟာရံဖြစ်တယ်ဟာလာမဟုတ်ဘူးစားလို့မရဘူးကောင်းပြီဒါဟာတားကောင်အဲ့တော့တချို့တွေကမေးတယ်ငါးကိုရောဘယ်လိုစပါလုံးမလဲငါးကိုရောလဲလီးတာလားစပါလုံးတာဘဇုံရောဘယ်လိုလုပ်စပါလုံးမလဲအဲ့တော့ငါးနဲ့ဘဇုံအဲ့ဒါတွေကိုစပါလုံးတဲ့နီးကလဲလီးတဲ့နီးနဲ့မဟုတ်ဘူးအခုနကလောက်ပြောသလိုဒီနားကိုထိုးတဲ့နီးလည်းမဟုတ်ဘူးတခြားနီးလန့်နဲ့အဲ့တော့ဘယ်ငါးတာလဲဖြစ်ရမလို့ကြီးကွန်းပါတဲ့ငါးတာလဲဖြစ်ရမယ်အဲ့ဒါဘဇုံဆိုရင်လည်းပြန်နာပြီးတို့ကိုဘယ်လိုမျိုးစပါလုံးလဲဆိုတို့ရေတဲ့ကနေမားလိုက်တာဒီအဲ့ဒါဒီစပါလုံးတာဒါပဲလိဖြတ်ဖို့မလိုဘူးဒီတိုင်းရေထဲကနေမာလိုက်လို့ဒီငါအရှင်နေပဇွန်အရှင်နေရေထဲမှာပြေးနေအဲ့တော့ရေထဲကနေမာပြီးတော့ကုန်းမတင်လိုက်ခန္ဓာနဲ့တို့တေသွားတယ်အဲ့ဒါဒီဇဘာပဲဇဘာအထမြောက်သွားပြီဒါပေမဲ့အဲ့လိုမှမဟုတ်ဘူးရေထဲမှာတဲ့ငါးတကောင်ကတေနေတယ်ဆိုတာအတင်းရောအဲ့သူ့ရဲ့ခန္ဓာကိုယ်တက်ကင်ဒါဒီကုနေဂျန်တဲ့သူ့မှာတွေးလိုက်လိုက်သူကတွေးလိုက်လိုက်ပန်းထရက်တဲ့တဘာမဟုတ်တဲ့တော့ကင်လို့ရတယ်ပါ့ဖြစ်တယ်ဒါပေမဲ့စားလို့မရအောင်စားခြင်းဒီဟာတာမဖြစ်နမနိမတ်အလာဘာလဲဆိုရင်ငါဖမ်းတဲ့အချိန်မှာအဲ့ဒီငါဖမ်းတဲ့လူတွေကမွတ်စလင်ဖြစ်ဖို့လည်းမလိုဘူးအဲ့တိုင်းငါဖမ်းတဲ့အချိန်ဒီငါကိုဖမ်းပြီးတော့ကုန်းမပေးတဲ့အချိန်ဘစ္စမီလာဆိုပြီးအလ္လာဟ်ရှင်ရဲ့နာမည်ကိုရွတ်ပတ်ဖို့လည်းမလိုဘူးဒါပေမဲ့မွတ်စလင်တို့ဦးတရားကတည်တယ်အခုသူစားမဲ့ငါဒီငါဟာမဖမ်းခင်ရေတဲ့ရေမာကလေးကတည်နေတယ်ဆိုရင်သူကယုံကြည်တဲ့ဒီငါအရှင်နေတဲ့ငါကိုဖမ်းလာတာမို့ရေမာကလေးတည်နေတဲ့ငါအဲ့တော့သူကဖမ်းလာတယ်ဆိုပြီးယုံကြည်တယ်ဆိုရင်အဲ့ဒီငါးကိုစားလို့မရဘာကြောင့်လဲဒါဒီအသေးကောင်ဖိတဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒါဒီကျွန်တော်အနေနဲ့တတဝါတွေကိုဘလို့စပါလို့ရတယ်အဲ့နံပါတ်ပြီးတင်ပြခဲ့တာဖြစ်တယ်အလောင်းရှိမဲ့ကျွန်တော်တို့အားလုံးကအေကာမရှာရီကကောင်းမွန်စွာမလုံနိုင်တဲ့ဆောင်းအပ်ပြီးတနာတော်မူပါဝတ်ဆလာမ်အလัยကုမ်ဝရဟမတုလ္လာဟီဝဘာရကာတုအလ္လာဟူယာအလ္လာယာကောဘီလတ်တောဘာسامع الأصوات يا رافع الدرجات يا ولي الحسنات